เออญาติเว้ยสุยเอ้ยกองเนี่ยแหละไม่เอาคุยไล่ๆซวยอ่ะอุ้มมาเยกาวายนาพี่ซวยซวยได้ตัวเปลี่ยนไปบ่นอกไปเสียวเสียวินนี่ซีดีเอ็มได้ป่าโลเด้อูเปลี่ยนทุบไปบ่ตั้วต้องส่งเนี่ยล่ะวะเยกาวจิ๋มน่ะเยสแกนชื่อมาวะ ยาสวยเนาะยายลงเนี่ยครับพี่ครับดีสแกนมานี่ล่ะครับพี่ก็ยักกว่าก็เยสแกนสรแล้วกูก็ยုံเลย
ပြောတယ်ရောမြောက်ဒီလူအုံးနဲ့ဖမ်းသားရင်လဲဒီညပြန်မလွှင့်ဒီရှိမှရင်အကုန်လုံးအိမ်ပြန်မဲ့သူတွေမဟုတ်ဘူးအဲ့တော့အခုဒီလူတွေကနေပြီးတော့၃ယောက်ကိုအချုပ်ခန်းထဲကိုရဲစခန်းထဲကိုဝင်ခွင့်ပြုမယ်တဲ့ ဟုတ်ဘူးအလုံးမဟုတ်နောက်ပန်းဆေးရုံလေအနောက်ပန်းဆေးရုံကဒီကြီးမြတ်အပိုင်ပဲလေအဲ့မှာဆရာဝန်တွေကိုဖမ်းသွားတယ်တဲ့ဟာအဲ့တော့အခုဝင်လာတဲ့ကားကဘယ်လားအဲ့ဒါကဲတူတူကနည်းနည်းလေးတူတူဘယ်လိုပုံမှန်လဲလဲနည်းနည်းလေးရတယ်ဘယ်လိုပြောတော့နည်းနည်းလေးရတယ်ဘယ်လိုပြောတော့နည်းနည်းလေးရတယ်ဘယ်လို ညီနိုင်သားညီရန်နော်ဆွေနိုင်သားညီရဲအမှုန့်ကျိတ်ပလိုက်မယ် ဝင်နိုင်ရပါလေပြည်သူတွေအများကြီးရှိတယ်ဟာဟိုဘက်ဒီယုံကြည်လမ်းထဲမှာအဲ့လမ်းထဲမှာရှိတယ်ဒီဘက်ပွဲစားလမ်းထဲမှာလည်းရှိနေတယ်ကျွန်တော်တို့ရဲစခန်းကိုဝိုင်းထားတာဟာဟိုဘက်ကားလမ်းတွေဘယ်ခေါလုံးတာဝန်ခံတဲ့လူတယောက်ထွက်မယ်ပါခေါလုံးတာဝန်ခံတဲ့လူတယောက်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 ခေါလုံးတာဝန်ခံတဲ့လူတယ
边跑开吧，到老早就开始比啊。也是干的，文保个的，每年都包文写的呀。每年八百两，湖北干水抽看，老马家的嘞，文南一样的说，包没写。路里下嘞，表面说的也是干也白八百吃的，蓝奶的要说了。哦，老包的话呀，靠头话都没压包，好多路内一个的呢，三的呀说了的。哦，地主那个东窑股，财务文件还没的，就是。看了我们后保守的给少看到我背问一下的，去吧，怎么样？好的，没，顾骗你啊！这个。路尼沃哎，比如路路尼，把我们说偏来了。老板是用啊 CDM 那个把的，下文的下文的出货呢，拿盘的路等人家的，等人家家进打蒙地的，后边一个个打蒙地比较路欧内来的，啊，这边一个个话来的，这个东西讲来话路多的，还有没？比如路路还没有，这个嘞。半年啊，是吧？爷家那嘛发的手表，是看我歪了。是看那嘛会吸氧没？是看那嘛会破烂的手表，今天也是看我拉歪了。今天也是看嘛吧。
ော့လည်းမဖြစ်နိုင်ဘူးစကမ်းမှုကိုယ်တိုင်ဟောဟိုမခမ်းပါဘူးလို့အတွင်းနဲ့ပြောနေတာဆိုတော့လေအပြင်မှာကပြောမယ်ဆိုအကိုတို့ရောက်တဲ့အချိန်မှာကဟိုပြောမယ်ဆိုဒီစကမ်းရှိမှာတော့လူတွေကအဲ့လောက်မရှိသေးဘူးဆိုတော့ဒဲကလည်းပြန်ဝင်လာတာဒီလက်ကင်းကားတစ်စီးပဲရှိတာလေဖမ်းသွားရတဲ့ဆရာမရောက်လာပြီဆရာမ
ကျွန်တော်ဘုန်းကောင်တွေကကြာပြီကျွန်တော်ပြောပြချင်တာဒါပဲဒီမနိုင်သားတွေရှူတိုင်းသားတွေဘယ်လောက်လူညီလဲဆိုတော့မြဝါးထင်နေမြင်လိုက်ရဝန်သားတယ်လူတွေကနေတာပေါ့နောက်ဆုံးရဲစခန်းထဲတော့ဝင်ပြီးတော့အရှာခံရတဲ့အဖြစ်နော်တွေ့တော့မနေဘူးစာမျိုးနယ်တွေကလည်းအခုလိုမျိုးစူးစိပေးပါဒီလူလူတွေညီတယ်ဆိုရင်အခုလိုမျိုးမတရားခံရတာညညာ ခွေးယူတွေခွေးသရောင်းသားတွေလိုက်လိုက်ဆွဲတာကိုမခံရပါဘူးခင်ဗျစစ်တုတ်တင်ပါတယ်ဆီယာမဘယ်ကထွက်လာလဲတော့မသိဘူးအဲ့ဆီယာမပျောက်သွားလို့ဆိုပြီးတော့လိုက်တာ Okay. You are, you know?